ဒီဟုံးရဲ့ရေကဲတက်တာလေးနဲ့မိတ်ဆက်ပေးပါစေ။ Timber Glass နဲ့ပြုလုပ်ထားတဲ့ခံရတဲ့မျက်နှာပြင်မိသားစားတတ်တာစေတဲ့ Eco Mode ကျဲဝန်းလာတဲ့အတွင်းခန်းနဲ့တကားလေးပေါက်တောင်ပါတာဆိုတော့အင်ရှင်မတွေအတွက်အထူးသင့်တော်ပါတယ်။ဒါကြောင့်တင်းတင်းနဲ့ဈေးနှုန်းကာရှိကန်နဲ့အရေးသွေးနဲ့ဒီဟုံးဒီကနေ့ပတ်သက်ပြီးတော့ဟိုဘောအကြီးတွေဘောနော်အကုန်လုံးတော့ကိုယ့်ထက်တပါးဘောအကြီးတွေလူတွေပဲအကုန်လုံးကတော့ဆိုတော့သူတို့စီကနေတင်ရမှာဘောကာရက်တာကတော့ဘယ်လိုပြောမလဲတငယ်ချင်းတွေရှိတယ်အဲ့ဒီကမှအကုန်လုံးကတယောက်တစ်မျိုးစိုးကြတယ်အဲ့ဒီကတယောက်ဘောနော်သူက horror comedy horror comedy ဆိုတဲ့အတွက်ကြောင့်မလို့ဟိုရတာတော့တက်နိုင်တော့သူတို့ဇညုံလေးကလည်းမစိုးပါဘူးမိုက်ပါတယ်ဆိုတော့ဆန်းတော့အဆန်းတော့သူတို့ပေးထားတယ်ဟိုပြောချင်တာကတော့ဘာမှတော့ပြောလို့မရသေးဘူးအခုမှကျွန်တော်ပရီဆာလုပ်နေကြတော့ဆိုတော့လေအဓိကကတော့ဟော်ရာကောမဒီမှာကျွန်တော်ကာရက်တာကကောမဒီမပါသလောက်နည်းအဲ့ဒါကြောင့်လည်းရွေးပစ်သွားတာစီနီယာရင်းနဲ့တွဲကျင်တာလည်းပါတယ်ကျွန်တော်ဒီဘက်ချမ်းမှာအတွေ့အကြုံလိုချင်တယ်ပေါ့နော်ဒီဘက်ပိုင်းမှာဒီဘက်က production နေနဲ့ဒီ actor တွေနဲ့ကပြင်မှာပဲခင်နေကြတာလေအလုပ်ကမှတွဲမလို့ဘူးအဲ့ဒါလည်းပါတယ်ကိုကိုတွန်းတို့ကိုချန်တို့ရင်းအောင်တို့ရောဒီမှာကိုရဲတိုက်ဒီကကိုရဲတိုက်လည်းပြပါမယ်ဆိုတော့သူတို့နဲ့လည်းစုံညင်တယ်အဲ့အချိန်မှာဇက်ကလည်းကျွန်တော်ကာရက်တာနဲ့အဆင်ပြေမယ်လို့ထင်တယ်အားကြောင့်မလို့ရပ်ပြစ်သွားတာပါတယ်ကိုရဲတိုက်တို့ပါတော့ဘောကိုရဲကိုကိုတွန်းတို့လည်းသဘောကျတာပဲကိုချန်တယောက်တစ်မျိုးစီပေါ့နော်ဥက္ကဋ္ဌတို့ဆိုလည်းအကုန်လုံးကတယောက်တစ်မျိုးစီသဘောကျတယ်ဟိုကိုရဲတိုက်နဲ့ကတော့ရိုက်ချင်တာပေါ့အဖီလင်ကတော့ဘယ်လိုပြောမလဲသူကကျွန်တော်ရမ်းကြိုက်တဲ့ဒီတော့ပေါ့တေယုဆောင်အနုပညာရှင်ထဲမှာသူတိတ်ဆုံးကပါတယ်တေယုဆောင်နဲ့ထဲမှာလေဆိုတော့ရင်ခုန်ပါတယ်သူနဲ့ရိုက်ကပါတယ်ပြီးတော့သူကဘယ်လိုပြောမလဲအခုပြန်ပြင်ပြန်ရောက်လာပြီးတဲ့ကသူပြန်ရိုက်တဲ့ကားမှာအခုတဏှာကြီးမိုးဆိုလဲသူနှစ်တည်းအများကြီးမတွေ့လဲရပါမယ်သူပြန်တွေ့လဲတဲ့အချိန်မှာအကုန်လုံးအလွမ်းပြေကြတယ်အဲ့တခုတော့ကျွန်တော်တို့အရင်သဘောကျတယ်ဆိုတော့သူဒီတဏှာမိုးမတိုင်ခင်ကကျွန်တော်တဏှာမိုးတော့ကျွန်တော်မကြည့်ရသေးဘူးတဲ့ဒီဟိုအဲ့မတိုင်ခင်ကဆရာမင်းထင်ပေါ့ဦးမင်းထင်ကိုကြီးရဲ့လူချက်လူခွင့်ရဲ့ချက်30တဲမှာသူတစ်ချက်ပါတယ်ကျွန်တော်တစ်ချက်ပါတယ်ဒါပေမဲ့သူနဲ့မစုံမြစ်ဘူးသူပြင်မယ်အဲ့ကားယုံတင်တော့မှအဲ့ဟိုနေက press လုပ်တော့မှကျွန်တော်သွားကြည့်ကြတဲ့အခါမှာအဲ့သူ့ဘောင်မှာတွေ့လိုက်တယ်ပိတ်ကားမှာတွေ့ရတယ်ပြန်ပြီးတော့ကျွန်တော်အရင်တုန်းကသူ့ပိတ်ကားမှာတစ်ခါမှတွေ့ခဲ့ဘူးလေအဲ့အပိုင်းလေးတစ်ခုထဲမှာတွေ့လိုက်ပေမဲ့ကျွန်တော်အလွမ်းပြေသွားတယ်အဲ့အချိန်မှာတွေ့တွေ့ချင်းလေးမှာအမှားလေးကကျွန်တော်ခံစားလိုက်ရပါတယ်ကိုရဲတိုက်ကအရင်တိုင်းပဲလို့အရင်တော့မိုက်လာသေးတယ်ဆိုတော့သူ့ရဲ့ဒီဇံဝင်သားမှုကခုသင်တဲ့အတိုင်းပဲနော်ပဲအနုပညာရှင်ကိုဖြစ်ဖြစ်ကျွန်တော်အနုပညာကိုကြိုက်အဲ့လိုပဲ तू အခုဘယ်လောက်ဆိုဆိုခွင့်လို့ကြာ तू အနုပညာစစ်တာကို तू စီကထွက်လာတဲ့အနုပညာရှင်တယောက်ကိုအနုပညာစစ်စစ်ထွက်လာတဲ့အနုပညာရှင်တယောက်ကိုပြည့်တက်တရားလည်းသိတယ်ဟိုအနုပညာကိုပဲအားပေးတယ်ကျွန်တော်ကိုယ်တိုင်ဒီလဲအနုပညာကိုပဲအားပေးတယ်အနုပညာရှင်တယောက်ကြည့်တယ်တခြင်းဆိုလဲတခြင်းနားထောင်တဲ့အဆိုးလို့ဆိုလဲသူ့တခြင်းကိုကျွန်တော်နားထောင်တာလဲသူ့ရဲ့ creation ကိုကျွန်တော်တို့ခံစားတာသူ့ personal life ဘာတွေဖြစ်နေကျွန်တော်စိတ်ဝင်စားဘူးပျော်ဒီစရာလည်းမလို့သူဆိုချင်ဆိုမယ်မိုက်ချင်မိုက်မယ်ရဲမူးချင်မူးနေမယ်ပျက်စီးချင်ပျက်စီးနေမယ်ဒါကိုနဲ့ဆိုမှသူစရာထွက်လာတဲ့ quality တစ်ခုကအနုပညာတစ်ခုကအရန်အားကောင်းနေတကဘာလုံးကအနုပညာရှင်တွေဒီနုပညာရှင်ဖျားမမဟုတ်တာဗျာဟုတ်တယ်မလားကျွန်တော်ဒီကနုပညာရှင်ဖျားလို့ထင်နေကြတယ် no မဟုတ်ဘူးအနုပညာရှင်တွေဒီလူတွေလူတွေကမှသူတို့အရန်တနာဖို့ကောင်းတယ်အရန် weak ဖြစ်တယ်သူတို့ကလေညာစိတ်ကစားချက်ပြင်းတယ်အဲ့ဒါကိုပြီးတော့လူတွေအားလုံးရဲ့စိတ်ထွက်ပေါက်ကြီးတစ်ခုတက်လာသူတို့အစင်မပြေဘူးအပြင်မှာရှိနေရဆိုရင်တော့သူတို့ကလက်ညှိုးထိုးစရာအရင်လွယ်တဲ့လူပြအနုပညာရှင်တွေပဲရှိတယ်သူတို့မှာတော့သူတို့လက်ညှိုးထိုးစမြောက်ခံရတယ်အနုပညာရှင်တွေပဲဆိုတော့တကွကျွန်တော်ပြောချင်တာအနုပညာရှင်တွေဖျားမဟုတ်ဘူးအဲ့ဒါလေးကိုပြောချင်တယ်အဲ့ဒါအနုပညာရှင်တွေမှားမှာပဲမှားရည်လည်းရှိမှာပဲအမှန်လည်းရှိမှာပဲလူလောကကြီးမှာသူတို့တွေလည်းစိုးချင်စိုးမယ်မိုက်ချင်မိုက်မယ်ဒါပေမဲ့သူစရာထွက်လာတဲ့ quality တစ်ခုတည်းသူတို့ဘဝမှာသူတို့ဘဝယူတာသူတို့တမုံမထားဘူးသူတို့အနုပညာရှင်သူအရင်တမုံထားတယ်အနုပညာရှင်ဆိုတဲ့လူတွေကလေဆိုတော့သူတို့တံမိုးထားတဲ့ quality တကူသူအနုပညာတကူဘယ်တော့မှသူတို့ကြအောင်မလုပ်ဘူး။အဲဒါကြောင့်သူတို့အပြင်မှာဘဝပြက်ချင်းပြက်နေမယ်။ဒါပေမဲ့သူအနုပညာတို့အထီးမခံကြအောင်။ဆိုတော့အဲ့ဒါကိုကြိုက်တယ်အနုပညာဆိုတော့အဲ့လိုဆိုတော့သူဒီလည်းအဲ့လိုပဲသူဒီပြင်မှာဘယ်လောက်ဆိုဆိုပြည့်တဲ့တည်းကသူ့ကိုချစ်တယ်ဆိုတော့သူအနုပညာကိုချစ်တာလေ။ဆိုတော့သူဒီလည်းဖျားမှမဟုတ်တာသူမှားမယ်၊မှန်မယ်၊ရှိမယ်။ဒါပေမဲ့သူစီကထွက်လာတဲ့ရေသွေးတကူဒီလုံးဝအောက်မကျတော့ဘူး။အဲ့ဒါကိုကျွန်တော်ကြိုက်တယ်